ပရိသတ်များအားလုံးမင်္ဂလာပါရှင်ဝိုင်းဆော့ဘာမာချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တင်ဆက်ပေးဖို့ရည်ချက်ထားတဲ့သတင်းကြောင်းရာတွေကတော့ရန်ကုန်အင်းစိတ်စီအိုင်းဘီအေယုံကိုအဝေးတိန်ဘုံပြင်ပောက်ွဲတိုက်ခိုက်ပြီးရွှေဘုံမှာလည်းစစ်တပ်ရင်းနှီးနှုန်းပောက်ွဲတိုက်ခိုက်ခံရပြီးစစ်သား၅ဦးသေဆုံးခဲ့တဲ့တွင်မြိုင်မြို့နယ်ကန်နီပြူစော်ရီကျေးရွာ
ာဖြစ်ပါတယ်ရှင်ပထမဆုံးတင်ဆက်ပေးမယ့်သတင်းကြောင်းရကတော့ရန်ကုန် SACI နေရဲယုံကိုအဝေးဒိန်ပုံမြင်ဖောက်ခွဲတိုက်ခါပြီးရွှေဘုံမှာလည်းစစ်တပ်ရင်တန်းကိုဖောက်ခွဲတိုက်ခိုက်ခံရပြီးစစ်သားနှုတ်သေးဆုံးတဲ့သတင်းကြောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ရှန်ကဝင်းစိမ်မျိုးနဲ့ဗိုလ်လံမီယထာတန်လံပေးရှိ CIN ရဲ့ဝေမန်နေညပိုင်းမှာဖောက်ခွဲတိုက်ခိုက်ခဲ့ကြောင်း War of Hunter Revolution Force ဖွဲ့ကရန်ကုန်ခေတ္တသတင်းဌာနကိုပြောပါရယ်စက်တင်ဘာလ3ရက်ည9နာရီခန့်မှာအင်စိန် CIN ရုံကို War for Hunter Revolution Force ဖွဲ့ကအဝေးဒိန်ဘုံတစ်လုံးပြင်ဖောက်ခွဲတိုက်ခိုက်ခဲ့ပြီးပျက်စီးဆုံးရှုံးမှုနဲ့ထိခိုက်သူရှိမရှိကိုအတိမပြုနိုင်သေးကြောင်းအဆိုပါဖွဲ့ကဆိုပါရယ်အင်စိန်ဒေသခံတအူကမှုရှမန်နေည9နာရီချိန်မှာပါခွဲတဲ့အလွန်ကျဲလောင်စာကြာရကြမြည်တီနေရာမှာပါခွဲတီကိုမသိရှိဘူးဆိုပါနဲ့အလားတူစကိုင်းတိုင်းရွှေဘုံမြို့နယ်တက်တူရွာတောင်ဘက်မှာစစ်တပ်သတင်းမေးရုံလောင်းကိုလာတဲ့တဲ့စစ်ကောင်းစီတပ်ဖွဲ့များကိုစက်တင်ဘာလ2ရက်နေ့မှာဒေသခံကာဝေးတပ်ဖွဲ့များကမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သားနှုတ်သေဆုံးခဲ့ကြောင်းရွှေဘုံ Defense Force ဖွဲ့ထံမှသိရပါတယ်အကြမ်းမဲ့စစ်ကောင်စီတပ်ဖွဲ့များဟာစစ်ကားတစ်စီးဆိုင်ကလေးစီးဖြင့်ရောက်ရှိလာပြီးရွှေဘုံ Defense Force စခန်းမိုင်းပွဲနဲ့မဟာမိတ်တပွဲကပရိသမိုင်းလေးလုံးပြင်မိုင်းဆွဲတက်ခဲ့ခဲ့ပြီးရင်းနှင်းချင်းစုံမဆိုင်ငယ်ကိုထိမှန်ခဲ့ကနှစ်ဦးသေဆုံးခဲ့ကြောင်းသိရပါဗျ။မန္တလေးရွှေဘုမြကြီးနားလမ်းမှာ SPDF မိုင်းအဖွဲ့များမဟာမိတ်ဖွဲ့များလှုပ်ရှားမှုများရှိတဲ့ကြောင်းပြည်သူများနေပြည်တော်9နိုင်မှနနက်9နိုင်တွင်သွာလာခြင်းမပြုလုပ်ရန်ကားများကိုလည်းမှန်းချမောင်းနှင်ကြရရန်စစ်ကားများနဲ့ဝေဝေးနေကြရတဲ့ SPDF အဖွဲ့ကထုတ်ပြန်ထားပါတယ်ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရကတော့မြန်မြူနေကန်ဒီပြူစော်ဒီဂျေပါကို PDF တပ်မစုများတိုက်ခိုက်မှုစစ်သား9ဦးသေဆုံးပြီး PDF တအူးကြဆုံးဗိုလ်ပြင်းမှာစစ်ကြောင်းမိုင်းဆွဲခံရပြီး9ဦးသေဆုံးတဲ့သတင်းကြောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မကွေးတိုင်းမြန်မြူနေကန်ဒီပြူစော်ဒီဂျေပါကိုပြည်သူ့ကာဝေးတပ် PDF တပ်မစုများဝင်ရောက်တိုက်ခိုက်ရာစစ်ကောင်စီတပ်ဖွဲ့ဝင်9ဦးသေဆုံးပြီးအများပြားထဲအားရရှိကြောင်းဒေသကာဝေးတပ်များကသတင်းထုတ်ပြန်ထားပါတယ်။စတေမာလာတရရနေ့ညနေ9နာရီမှတစ်ချိန်စတေမာလာနေ့ရက်နေ့လယ်7နာရီမှတစ်ချိန်မကွေတိုင်းဒေသကြီးများမြို့နယ်ကန်ဒီပြူစော်ဒီကျေးရွာကို PDF တပ်ပေါင်းစုများကတိုက်ခတ်ကြောင်းတိုက်ပွဲကြချိန်မှာစတေမာလာတရရနေ့မှာ2နာရီကြာတိုက်ခတ်ခဲ့ပြီးစတေမာလာနေ့ရက်နေ့မှာ3နာရီကြာတိုက်ပွဲဖြစ်ပွားခဲ့ကြောင်းတိုက်ပွဲမှာလက်နက်ကြီးလက်နက်ငယ်များပင်ဝင်ရောက်စီးနှင်တိုက်ခတ်ခဲ့ရာတိုက်ပွဲမှာပြင်းထန်ကြောင်းစစ်တပ်ဘက်မှစနိုက်ပါတပ်သားတအုပ်ပါဝင်9ဦးသေဆုံးကြောင်းစစ်သားများပြတ်တရားရရှိပြီး PDF ရဲဘော်တအုပ်ကြာဆုံးကြောင်းသိရှိရပါတယ်။အဆိုပါတိုက်ခိုက်မှုကိုရင်းမော်ဘေးကရဲ MS1 ပလဲတရင်ကစစ်တပ်နဲ့ပျောက်ကြားတပ်ဖွဲ့ကဦးဆောင်ပြီးတပ်ဖွဲ့လေးထိခြားပျောက်ကြားတပ်ဖွဲ့ MRDA PCSY သိန်းညက်နီရွှေရင်သာအညာမြေ MVRF တောင်းနဲ့ပျောက်ကြားတပ်ဖွဲ့ရွှေဘိုတရင် 910 MRG တမမြေပျောက်ကြားတပ်ဖွဲ့ညာမြို့နယ်ပြည်သူ့ကာဝေးတပ်မတော်ရွှေသားဘူပူရန်TK အညာတောင်ငကနီပြောက်ကြားတပ်ဖွဲ့ MPL ပြောက်ကြားတပ်ဖွဲ့တောင်စစ်တီပြောက်ကြားတပ်ဖွဲ့ PCM4 လင်းယုံပြောက်ကြားတပ်ဖွဲ့များစုပေါင်း၍ဝင်ရောက်တိုက်ခိုက်ခြင်းဖြစ်ကြောင်းသိရှိရပါသည်။အလားတူတနင်္လာနေ့တိုင်းမြေခရိုင်ဗိုလ်ပြင်းမြို့နယ်မှာစက်တင်ဘာလ1ရက်နေ့နဲ့8:45မိနစ်ချိန်စစ်ကောင်စီရဲတပ်ကိုနန်းတော်ရောင်စစ်စင်အဖြစ်မိုင်းဆွဲတိုက်ခိုက်ခဲ့ရာစစ်သား9ဦးသေဆုံးကြောင်းဗိုလ်ပြင်းမြို့နယ်ခြေဆိုင်ခမာယာ955နဲ့ခမာယာ955တရင်ကြမှာမိုင်းဆွဲတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းတိုက်ခိုက်ရတဲ့ရင်ထဲမှာစစ်ကားအကြီး3စီးပါပြီးဓမ္မမှုပြည်စဉ်ပြထွက်ခွာလာတဲ့စစ်ကားအတန်းဖြစ်ကြောင်းမိုင်းဆွဲခံရမှုကြောင့်စစ်ကားကြီးတစ်စီးပျက်စီးခဲ့ပြီးစစ်ကောင်စီတပ်သား9ဦးသေဆုံးကြောင်းအစားစစ်သည်9ဦးထဏ်ရာအပြင်းထန်ရရှိခဲ့ကြောင်းဗိုလ်ပြင်းမြို့နယ်ပြည်သူ့ကာဝေးတပ်ဖွဲ့တံမှသိရှိရပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရကတော့အေကိုစစ်တပ်ကလေကြောင်းပြင်ပစ်ခတ်တိုက်ခိုက်တဲ့သတင်းကြောင်းရလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ရဟိုင်းတတော်ရေးကတိမ့်မိုက်ထားတဲ့မြန်မာဘင်္ဂလားဒေ့ရှ်နယ်စပ်အနီးရှိမိုင်းနိုင်40ကန်နဲ့ခမောင်းစိပြူအားနေဝင်ကျင်းတိုင်းဝေလာတောင်ကျောတခြားကိုစစ်ကောင်စီရဲ့ဂျိုက်ဖက်တာ2စီတိုက်ခိုက်ရဟရင်3စီပြင်ယနေ့တိုက်ခိုက်ကြောင်းသိရှိရပါတယ်မြန်မာတိုက်လင်း40ထက်မနည်းတဲ့စက်တင်ဘာလ3ရက်နေ့စနေနေ့နေ့ကဖန်နာဘောရှိ
Bangladesh နေပိုင်းနဲ့အတွင်းသို့ဖြတ်ကျော်ဝင်ရောက်ခဲ့ကြောင်း Bangladesh Media များကဖော်ပြထားပါတယ်။ဝင်ရောက်မှုနဲ့ပတ်သက်ပြီးသတင်းတွေဖော်ပြချက်အရယနေ့စက်တင်ဘာလ3ရက်နေ့နဲ့9မိနစ်20စက္ကန့်ကဖြစ်ပွားခဲ့ခြင်းဖြစ်ကြောင်းတက်ခိုင်ဘန်နာမန်ရဲ့တပ်ဖွဲ့ဤတန်ကြားချက်အရသိရပါတယ်။လေရင်တစ်စင်းမှာ10ချိန်မှ10ချိန်အထိပြစ်ခတ်ခဲ့ပြီးအခြားလေမှာအချိန်30မှ35ချိန်အထိပြစ်ခတ်ခဲ့ကြောင်းသတင်းများဖော်ပြထားပါတယ်။မြန်မာစစ်လေရင်တစ်စီးမှာပြစ်ခတ်တဲ့ဂျီနှလုံးဟာဘင်္ဂလားဒေ့ရှ်နယ်ခြားစောင့်မတ်တိုင်အမှတ်40နီမီတာ120ခန်းကွာမှကျရောက်ခဲ့ကြောင်း SP ကမီဒီယာတို့ထုတ်ပြန်တဲ့ကြေညာချက်မှာလည်းထည့်သွင်းပြောကြားခဲ့ပါတယ်။ဩဂတ်စတ27ရက်စောပိုင်းကမြန်မာနိုင်ငံမှာပြင်းထန်သောလက်နက်ကြီးဂျီနှလုံးဟာဘင်္ဂလားဒေ့ရှ်နယ်ဆက်ဘန်နာဘန်မြို့တန်ဘရူတို့ကျရောက်ခဲ့ပြီးဒေသခံများပြင်းထန်စွာထိတ်လန့်စေခဲ့ကြောင်းသတင်းများထွက်ပေါ်ခဲ့ပါတယ်။နေဆက်ဒေသခံများဆိုရာဘန်နာဘန်မြို့ရှိတံမြူ၏ဒေသနာရပလီတခုနီးမှာမုံလဲ2နာရီ30မိနစ်ခန့်ကလက်နက်ကြီးကြီးများကြားရောက်ခဲ့ကြောင်းသိရပါဗျ။စစ်တပ်လေယာဉ်များဝင်ရောက်လာချိန်မှာမြို့ပြင်မှာရှိနေပြီးမုံလဲ2နာရီ30မိနစ်ခန့်မှာမြန်မာနိုင်ငံမှာလက်နက်ကြီးကြီးနှလုံးပစ်လွတ်ခဲ့ခြင်းဖြစ်တယ်လို့ဆိုပါတယ်။မြန်မာတပ်မတော်ကပြစ်ခတ်တာလို့ယူဆရပါတယ်။အခင်းဖြစ်ချိန်ကစပြီးဒေသခံတွေထိတ်တလန့်ဖြစ်စေခဲ့ပါတယ်။BGB ဘင်္ဂလားဒေ့ရှ်နယ်စပ်လုံခြုံရေးဟာနယ်မြေတွင်ကင်းလွတ်မှုများစတင်လှုပ်ဆောင်နေပြီးမြန်မာဘက်မှဘင်္ဂလားဒေ့ရှ်ပိုင်းနယ်တွင်လက်နက်ကြီးကြီးများကြားရောက်ခဲ့၍ဘင်္ဂလားဒေ့ရှ်နိုင်ငံဘက်မှပြင်းပြင်းထန်ထန်ကန့်ကွက်ခဲ့ပြီးဩဂတ်လမှာမြန်မာအစိုးရအနေနဲ့ကြိမ်တတိပေးခဲ့ဖြစ်ပါတယ်။ရခိုင်ပြည်နယ်တွင်စိုးရနေတဲ့ခြေနေများကြောင့်မြန်မာနိုင်ငံကနေဘင်္ဂလားဒေ့ရှ်နိုင်ငံသို့တဝူတရားမှဖြတ်ကျော်ဝင်ရောက်လာစေရန်ဘင်္ဂလားဒေ့ရှ်နိုင်ငံသားဝင်ကြီးကနယ်စပ်လုံခြုံရေးတာဝန်ရှိသူများအားမှကြားထားကြောင်းစက်တင်ဘာလ10ရက်နေ့ကပြောပါတယ်။မြန်မာနိုင်ငံဘက်မှရခိုင်မြောက်ပိုင်းမှာသောဒေသခံများ၏ပြောဆိုချက်အရတိုက်ပွဲဖြစ်ပွားရာနေရာခမောင်းစိတ်ကျေးရွာနေမိုင်းတိုင်းအမှတ်40နေကြာဆောင်စကန်နေဝေလာတောင်လမ်းဘက်မှပြစ်ခတ်သံများအားကြဲကြဲလောင်လောင်ကြားရတယ်လို့ဆိုပါတယ်။ရဟိအများပြင်းပြစ်ခတ်မှုများဟာကျေးရွာဝင်ကျေးများမှကြားရကြောင်းသိရှိရပါတယ်။ဩဂတ်စတ31ရက်နေ့ရခိုင်မင်္ဂလာနေဆက်မိုင်းတိုင်း40တိုက်ပွဲမှာဈေးကောင်စီတပ်စခန်တစ်ခုအားသိမ်းယူနိုင်ခဲ့ပြီးဈေးကောင်စီဘက်မှ19ဦးကြာဆုံးမှုရှိကြောင်းနဲ့အဆိုပါနေ့လယ်ပိုင်းမှာပလောင်ဝမြေဝရွာနီးဖြစ်ပွားခဲ့တဲ့စစ်ကောင်စီတပ်ဘက်မှ6ဦးသေဆုံးမှုရှိကြောင်းလည်းအေအေဘက်မှထုတ်ပြန်ခဲ့ပါတယ်။စက်တင်ဘာလနေ့ရက်နေ့ထုတ်စစ်ကောင်စီရဲ့သတင်းစာမှာစစ်ကောင်စီတပ်ဖွဲ့ဝင်ကြာဆုံးသည့်အရေးအတွက်ကိုဖော်ပြထားခြင်းမရှိဘဲအဆိုပါစကံအပြန်လဲသိမ်းမဲ့ရရှိရင်စစ်ကူပြည်ကူရွေစစ်ကောင်စီတပ်ဖွဲ့ဝင်များကလိုအပ်သည့်များဆက်လက်ဆောင်ရွက်လျက်ရှိတယ်လို့ရေးသားဖော်ပြထားပါတယ်။ Western News မှာစောင့်ကြည့်လေ့လာတဲ့လေကြောင်းပစ်ခတ်မှုများအရအဆိုပါလေရင်လေးစင်းဟာစက်တင်ဘာလနေ့ရက်နေ့ကတတောင်းမှထွက်ခွာလာတဲ့ York 130 Advanced Fighter လေးရင်များနဲ့ဇစ်တွေလေးစင်းမှထွက်ခွာလာတဲ့ MI-35 Attack Helicopter နှစ်စီးဖြစ်နိုင်တယ်လို့ယုံကြည်ပါတယ်။ဒဇင်းလင်ဒေါ်လာ15သန်းခန့်တန်ကြီးရှိ York 130အပေါ်စာဂျက်တိုက်လေးရင်များအားမြန်မာနိုင်ငံက2015ခုနှစ်မှာရုရှားထံမှဝယ်ယူခဲ့ခြင်းဖြစ်ပါတယ်။ York 130လေးရင်ဟာစုပေါင်းကီလိုဂရမ်3000လေးချိန်ထိတင်ဆောင်နိုင်စွမ်းရှိတဲ့လေယာဉ်ဖြစ်ပါတယ်။လေယာဉ်မှာဝင်ပစ်တုံးကြီးများ၊မြေပစ်ပစ်တုံးကြီးများ၊ဘုံများ၊စက်သက်နက်များ၊ပယ်ထိန်တုံးများပါဝင်ပါတယ်။1990မှာရုရှားထံမှဝယ်ယူခဲ့သည့် MI-24, MI-35B တိုက်ခိုက်ရေးအများအားလည်းစစ်စီရှိဦးတင်ဆောင်နိုင်ပြီးစနစ်တမခေါ်မမလေယာဉ်ပစ်ဆက်စက်သက်နက်ကြီး၊ကြည်တိမန်လင်းဖောက်ထွင်းနိုင်မှုမရှိအောင်သမဏိပြားကြီးကများဖြင့်တိစောက်ထားတဲ့လေရင်ဖြစ်ပြီးမြေပြင်သို့နီးကပ်တိုက်ခိုက်နေစွမ်းရှိပါရဲ့ရှင်။ဆက်လက်ပြီးတင်ဆက်ပေးမယ့်သတင်းကြောင်းရာကတော့ရန်ကုန်မှာလင်းစစ်မီးအချိန်ကြာမြင့်စွာပြတ်တောက်မှုများရှိလာနိုင်တဲ့သတင်းကြောင်းရာလေးကိုတင်ဆက်ပေးမှာဖြစ်ပါရဲ့ရှင်။ရန်ကုန်မြို့နယ်နယ်မှာဩဂတ်စတနောက်ဆုံးပတ်မှာစတင်ပြီးယနေ့စက်တင်ဘာလ3ရက်နေ့ဒီလင်းစစ်မီးများအချိန်ကြာမြင့်စွာပြတ်တောက်မှုများရှိလာပါတယ်။လင်းစစ်မီးပြတ်တောက်ခြင်းဟာရခိုင်ကနနက်9နာရီမှနေ့လယ်2နာရီထိတစ်ချိန်ညနေ9နာရီမှနောက်တနေ့နနက်8နာရီထိတစ်ချိန်အလှည့်ချမိပေးဝေးခဲ့တော့လဲယခုခါမှပြတ်တောက်ချိန်နဲ့ပြတ်တောက်အချိန်ရေပုံမများပြားလာခဲ့ခြင်းဖြစ်ပါတယ်အရင်တုန်းကအချိန်နဲ့ပေးတာမှန်နေဘယ်ချိန်ပြတ်ရင်ဘယ်ချိန်ပြတ်လာမယ်ဆိုတာပြောလို့ရတယ်လာလဲလာတယ်အခုကနေရောညရောမိလာချိန်နဲ့မမှန်ဘူးပြတ်တဲ့ချိန်ပြတ်တယ်လာချိန်နဲ့ချိန်လာတယ်ခံမှန်းလို့ပုံမရဘူးအရင်ချိန်နဲ့ပေတော့ကထမင်းပဲချိန်ချက်ထားရင်အဆင်ပြေတယ်ဆိုတာခံမှန်းလို့ရပါမယ်။အခုကခံမှန်းလို့မရတဲ့ချိန်နေပဲလို့တောင်းကလာပါမျိုးနဲ့တွင်နေထိုင်သူတွေကဆိုပါတယ်။ရှင်နဲ့ပတ်သက်၍ရန်ကုန်လင်းစစ်တာအဘေးကော်ပိုရေးရှင်းကစက်တင်ဘာလ3ရက်နေ့ထုတ်ပြန်ကြေညာချက်မှာယခုသတင်းပတ်အတွင်းရာသီဥတုပူချိန်မြင့်တက်လာတာနဲ့အမျှရန်ကုန်တိုင်းဒေသကြီးတွင်လင်းစစ်တာအသုံးဆွဲဝင်အောင်မြင့်တက်လျက်ရှိပြီး
ဒါအစနစ်တည်ငြိမ်မှုရှိစေရန်အတွက်ရှန်ကုန်တိုင်းဒေသကြီးတွင်နေရာစစ်တပ်အသုံးစွဲဝင်များအားအချိန်များနိုင်ရေးပေါ်ဝင်ရာချော်ထိန်ကြီးခြင်းများဆောင်ရွက်နေရပါသည်ဖြင့်ရှန်ကုန်တိုင်းဒေသကြီးတွင်ရှိမြို့နယ်နေရာချို့မှာအချိန်မရရာရီတာပြတ်တာမှုရှိမည်ဖြစ်ကြောင်းအရေးကြီးနေရာများမှာလျှက်စစ်တပ်ပြတ်တာမှုမရှိစေရန်အလေးထားဆောင်ရွက်သွားမည်ဖြစ်ကြောင်းသိပေးထားပါသည်ထို့ပြင်ရှန်ကုန်တိုင်း
lo be nai mu tia sa mikawa khan yo ne ni chin a long to yo thai tha be sa yo ma tha be sa de lo thain thain pyu pyu chin long gan sao ye ni mu chaung tha thon lo be nai mu yo ne ni chin shwe li ya li sit tha be sa yo ma tha be sa de lo thain thain pyu pyu chin long gan sao ye ni mu chaung tha thon lo be nai mu yo ne ni chin a long si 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 tha be sa yo ma song pye a pu thong tha be sa de lo chin ni ne ban chain ma a yin bon sa ya dan twa de pyin tha thon lo be nai mu Johnny Legends on a chin in Yajang, Tasan Adrian Tolo Benamu Yone Lechi Jang, Taman di Betaware, Motamago Debu, Mila Jame Mandobu, Shadi Urugale Pulare Soda, Shisamanwebu, Media Dor, and Tana Line Rigamakamati Dor, Alolo Arale Simabimu Ripilarelo. All I heard is that they've been in Esiata Ua Sovare, Celebi, Disabimetrin Sayaro. Zaru and Yadu scans Zarine. PDA data web yibi. Sidato, this own editing Zaraligos and letting Sabi map the parishin. Magueda, Zaru Yada dega. Sidarine PDA do dinim nebanja when an eye tap the kebi. Sidato, this own gerelo. Zaru PDA cigati avare. Augusta Nesaguya grega, and Yata dega to labi. Pasoya ne leban yariga pisiri call you the low. Tawa drilla call you be. Torema bonita eatis when Jemaris accounted that are in a type of tickets are low. Tadu pidia dawing and up your ware. Dinimination I wema. Tadu miata go piawintara. The SNG on it tadu jama elisi down a type of pibara. Tanorubega, Lenati Lenangari neptikakera. Hobagara toyang tide. Tayaya to let the dom yare loop your ware. Sigansi bega, Tiana se mama, Tals and mama rene deca kera tau, Tai wake up dinangedi. Eddie sit down at Tadu miau de dampia when Tatare Lutiaware. Augusta Nesali eniga, Pona bega tau bego talare. Sit down here to say when ting a bonya down yama, Tadu revolution be bent a fanfuska sabi. Lending erin at home with Yata de kekelo. Tigger this of Mumiale, she gave on the nation. ဒီကနေ့သတင်းတင်ဆက်မှုကိုခေတ္တကနာယနာဝင်ပြပါရှင်နောက်ထပ်လဲဇမားတို့ဆင်းရဲရသတင်းဆောင်ရလေးတွေကိုဆက်လက်တင်ဆက်ပေးအောင်ပါမို့ဆောင်းမြော်ကြည့်ရှုနာဆင်အားပေးကြပါအောင်ရှင်အားပေးကြတဲ့ပရိသတ်တယောက်ချင်းစီကိုလည်းကျေးဇူးတူဝင်တင်ရှိပါရယ်ရှင်